မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးသွားမယ်သိမ်းမအောင်ပါဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့ဒေါ်ဆန်းစုကြည်ကိုဆွဲဆိုထားသောပို့ကုန်သွင်းကုန်ပြင်တမှုထပ်တိုးတယ်ဆိုတဲ့သတင်းရွှေဝါရောင်တန်ကားတော်များမှာရန်ကုန်မြို့ရှိ UN ရုံးတို့ချီတက်ဆန္ဒပြမှုပြုလုပ်တယ်ဆိုတဲ့သတင်းမြောက်ရီဘန်မှာငွေလာရောက်ထုတ်ယူသူများပြားနေပြီးတုတ်ကင်စနစ်ပြတအူးလီငွေကျပ်350သာအများဆုံးထုတ်ပေးတယ်ဆိုတဲ့သတင်းမြန်မာနိုင်ငံရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးအကူအညီစီမံကိန်းအားခေတ္တဆိုင်ငံကြောင်း EU ထုတ်ပြန်တယ်ဆိုတဲ့သတင်းကန်နိုင်ငံခြားရေးဝန်ကြီးဌာနကအရေးပေါ်မဟုတ်သောဝန်ထမ်းများနဲ့မိသားစုဝင်များကိုမြန်မာနိုင်ငံမှထွက်ခွာခွင့်ပြုတယ်ဆိုတဲ့သတင်းယခုချိန်ထိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဖမ်းဆီးခြင်းခံရသူ400ကျော်ရှိကြောင်း AAPP ထုတ်ပြန်တယ်ဆိုတဲ့သတင်းဆန္ဒပြသူတွေကိုပြင်းပြင်းထန်ထန်တုံ့ပြန်မှုမပြုလုပ်ရန်နဲ့ပြင်းထန်တဲ့အကျိုးဆက်တွေရှိမယ်လို့ကုလသတိပေးတယ်ဆိုတဲ့သတင်းစတာတွေပဲဖြစ်ပါတယ်ဒေါ်ဆန်းစုကြည်ကိုဆွဲဆိုထားသောပို့ကုန်သွင်းကုန်ပြင်တမှုထပ်တိုးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဒေါ်ဆန်းစုကြည်ကိုဆွဲဆိုထားသောပို့ကုန်သွင်းကုန်ဥပဒေပြင်တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေဖြစ်ပါတမှုထပ်တိုးဆွဲလိုက်တယ်လို့သိရပါတယ်နိုင်ငံတော်သမ္မတကြီးနဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တို့နှစ်ယောက်ကိုဗီဒီယိုကွန်ဖရင့်စနဲ့တရားသူကြီးနဲ့တွေ့ပါတယ်အတိုင်ပင်ခံကိုအခုတဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေပုံမှန်25နဲ့ထပ်ဆွဲထားပါတယ်လို့ဒေါ်ဆန်းစုကြည်ရဲ့တရားလွှတ်တော်ရှေ့နေဦးခမောင်စောကပြောပါတယ်သမ္မတဦးဝင်းမြင့်ကိုတော့ရခိုင်ကဆွဲဆိုထားတဲ့တဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေဖြင့်သာဆက်လက်တရားစွဲဆိုထားတော့လဲဒေါ်ဆန်းစုကြည်ကိုတော့အမှုထပ်တိုးဆွဲဆိုခဲ့တာဖြစ်ပါတယ်လက်ရှိချိန်မှာဒေါ်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရနိုင်ရန်အတွက်ကိုယ်စားလှယ်စာတင်ထားပြီးဖြစ်ကြောင်းလည်းတရားလွှတ်တော်ရှေ့နေဦးခမောင်စောရဲ့ပြောပြချက်အရသိရပါတယ်လာမယ့်ရုံးချိန်ကိုမတ်လ1ရက်နေ့မှာပြုလုပ်မှာဖြစ်ပြီးထိုရုံးချိန်မှာအမှုနဲ့ပတ်သက်ပြီးမြည်သည့်ရက်တွင်အပြည့်ပြည့်ဆုံးဖြတ်မိကိုနှစ်ဖက်ရှေ့နေများနဲ့တရားသူကြီးတို့ကညှိနှိုင်းဆုံးဖြတ်သွားမှာလည်းဖြစ်ပါတယ်ရွှေဝါရောင်တန်ကားတော်များမှာရန်ကုန်မြို့ရှိ UN ရုံးတို့ချီတက်ဆန္ဒပြမှုပြုလုပ်တဲ့ဆွေးသတင်းကိုတင်ဆက်ပေးကြပါမယ်2000ရွှေဝါရောင်တော်လန်ရေးမှတန်ကားတော်များသည့်ယနေ့နေ့တည်းပိုင်းချိန်ကစတင်ပြီးရန်ကုန်မြို့ရှိကုလသမဂ္ဂရုံးရှိသို့ချီတက်လမ်းလျှောက်ကဆန္ဒထုတ်ဖော်မှုများပြုလုပ်ခဲ့တယ်လို့သိရပါတယ်အဆိုပါ2000ရွှေဝါရောင်တော်လန်ရေးမှတန်ကားတော်များရဲ့ UN ရုံးရှိသို့ချီတက်ဆန္ဒထုတ်ဖော်ခြင်းကိုယနေ့ဖေဖော်ဝါရီလ16ရက်နေ့နေ့လယ်12နာရီချိန်ခန့်ကစတင်ပြီးငါးတကြီးဖျားမှတဆင့်ချီတက်ဆန္ဒပြခဲ့တာပါထို့သော UN ရုံးရှိသို့ချီတက်ဆန္ဒပြခဲ့ကြတဲ့ရွှေဝါရောင်တော်လန်ရေးမှတန်ကားတော်များနဲ့အတူနိုင်ငံရေးကျင်းသားဟောင်းများကလိုက်ပါဝင်ရန်ကပူးပေါင်းပါဝင်ခဲ့ပါတယ်ချီတက်ဆန္ဒပြခဲ့ကြတဲ့ရွှေဝါရောင်တန်ကားတော်များသည်စစ်အာဏာရှင်စနစ်ကိုအလိုမရှိသောတန်ကားတော်များဆိုသည့်စာသားပါဖနိုင်းကိုကင်ဆောင်ကငါးတကြီးဖျားရှိမှစတင်ပြီးတာမွေလမ်းစုံမှတဆင့် UN ရုံးသို့ချီတက်ခဲ့ကြတယ်လို့သိရပါတယ်ယနေ့ဖေဖော်ဝါရီလ16ရက်နေ့မှာလည်းရန်ကုန်မြို့မှာဆန္ဒပြပြည်သူများရဲ့17ရက်မြောက်နေ့ဖြစ်ဆန္ဒထုတ်ဖော်မှုများသည့်အရှိန်ဆက်လက်မြင့်တက်လျက်ရှိပြီးတိုင်းနယ်ပြည်နယ်များမှာလည်းဆန္ဒထုတ်ဖော်မှုများရှိနေတာလည်းဖြစ်ပါတယ်။မြောက်ရီဘန်မှာငွေလာရောက်ထုတ်ယူသူများပြားနေပြီးတုတ်ကင်စနစ်ဖြင့်တဦးလင်ငွေကျပ်350သာအများဆုံးထုတ်ပေးတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။ရန်ကုန်မြို့တွင်ရှိမြောက်ရီဘန်ခွဲများမှာငွေလာရောက်ထုတ်ယူသူများများပြားလျက်ရှိနေတာကြောင့်ဘဏ်များအနေနဲ့တုတ်ကင်စနစ်ဖြင့်ငွေကန့်သတ်ဖြစ်တာထုတ်ပေးလျက်ရှိတယ်လို့သိရပါတယ်။မြောက်ရီဘန်မှာငွေလာရောက်ထုတ်ယူလိုသူများအနေဖြင့်နနက်8နာရီခွဲမှာလာရောက်တန်းစီစောင့်ဆိုင်းရမှာဖြစ်ပြီးတုံးကင်း200သာပေးမိဖြစ်ကတဦးလင်ငွေကျပ်350အများဆုံးသာထုတ်ပေးသွားမှာဖြစ်ပါတယ်။ယနေ့ဖေဖော်ဝါရီလ16ရက်နေ့နံနက်ပိုင်းအချိန်ကစတင်ပြီးရန်ကုန်မြို့ဝါဒန်လန်ရှိမြောက်ရီဘန်မှာတာဝန်ရှိသူများကလာရောက်ထုတ်ယူနေသူတွေကိုလက်ကင်စပီကာများဖြင့်ယခုလိုလိုက်လံပြောကြားခဲ့ပါတယ်။ယမန်နေ့ဖေဖော်ဝါရီလ15ရက်နေ့ကလည်းမြောက်ရီဘန်မှာငွေလာရောက်ထုတ်ယူသူများပြတဲ့အတွက်ဗန်များကိုနေ့လယ်17နာရီခွဲမှပြန်လည်ပိတ်ခဲ့ရပြီးလက်ရှိပြည်တွင်းမှာပုဂ္ဂလိကဗန်များမှဝန်ထမ်းများသည့် CDM မှာပါဝင်နေခြင်းများကြောင့်ပိတ်သိမ်းထားလျက်ရှိတာလည်းဖြစ်ပါတယ်။မြန်မာနိုင်ငံရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးအကူအညီစီမံကိန်းအားခေတ္တဆိုင်ငံကြောင့် EU ထုတ်ပြန်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။လက်ရှိဖြစ်ပေါ်နေသောအခြေအနေရရများကြောင့်2016ခုနှစ်ကစတင်ခဲ့တဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးအကူအညီစီမံကိန်းအားခေတ္တဆိုင်ငံထားလိုက်ကြောင်းမြန်မာနိုင်ငံဆိုင်ရာဥရောပသမဂ္ဂကထုတ်ပြန်ကြေညာလိုက်ပါတယ်။အဆိုပါမြန်မာနိုင်ငံရဲတပ်ဖွဲ့ပြုပြင်ပြောင်းလဲရေးအကူအညီစီမံကိန်းအားအစိုးရနဲ့နိုင်ငံတော်၏တိုင်ပင်ခံပုဂ္ဂိုလ်တို့မှတိုက်ရိုက်တောင်းဆိုခဲ့ပြီး2016ခုနှစ်မှာစတင်ခဲ့တဲ့စီမံကိန်းတစ်ခုဖြစ်ပါတယ်။ရသားဆိုရမှာတောင်းဆိုခဲ့သည့်ရည်ရွယ်ချက်မှာနိုင်ငံတကာစံနှုန်းများနဲ့ညီဆောင်ရွက်ပြီးလူခွင့်ရေးအားလေးစားအလေးထားသည့်ရဲတပ်ဖွဲ့သည်မြန်မာနိုင်ငံမှာဒီမိုကရေစီစနစ်အသွင်ကူးပြောင်းရေးမှာအရေးကြီးတာကြောင့်ဥရောပသမဂ္ဂမှကူညီပေးခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။ထို့သောကူညီခဲ့ရမှာလည်းဥရောပသမဂ္ဂမှအထောက်အကူပေးသည့်အရာများမှာနိုင်ငံတကာစံနှုန်းများနဲ့ညီစွမ်းဆောင်ရည်မြင့်တင်ပေးခြင်းနဲ့တင်နန်းပေးခြင်းများဖြစ်ပြီးမြည်သည့်လက်နက်ပစ္စည်းကိရိယာများအားကူညီပံ့ပိုးမှုမပြုခဲ့ကြောင်းဆိုပါတယ်။
ဖေဖော်ဝါရီလ1ရက်နေ့မှစပြီးလက်ရှိဖြစ်ပေါ်နေသောအခြေအနေတရက်ပေါ်မှာစီမံကိန်းအားဆက်လက်ဆောင်ရွက်ရန်နဲ့ရည်မှန်းထားသည့်ရလဒ်များရရှိနိုင်သောအခြေအနေမရှိကြောင်းဥရောပသမဂ္ဂကမှတ်ယူခြင်းကြောင့်စီမံကိန်းအားခေတ္တဆိုင်းငံ့ခြင်းဖြစ်တယ်လို့ထည့်သွင်းဖော်ပြထားတာလည်းဖြစ်ပါတယ်။ကန်နိုင်ငံခြားရေးဝန်ကြီးဌာနကအရေးပေါ်မဟုတ်သောဝန်ထမ်းများနဲ့မိသားစုဝင်များကိုမြန်မာနိုင်ငံမှာထွက်ခွာခွင့်ပြုရဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။အမေရိကန်နိုင်ငံခြားရေးဝန်ကြီးကအရေးပေါ်မဟုတ်သောအမေရိကန်ဝန်ထမ်းများနဲ့မိသားစုဝင်များကိုမြန်မာနိုင်ငံမှာထွက်ခွာခွင့်ပြုရန်ခွင့်ပြုထားတယ်လို့အမေရိကန်တန်ယုံရဲ့သတင်းထုတ်ပြန်ချက်တွေရသိရပါတယ်။ထို့သောမရှိမဖြစ်အရေးပေါ်မဟုတ်သောအမေရိကန်ဝန်ထမ်းများနဲ့၎င်းတို့ရဲ့မိသားစုဝင်များကိုကိုယ်သဘောဆန္ဒလျောက်မြန်မာနိုင်ငံမှာထွက်သွားလိုပါကထွက်ခွာခွင့်ကိုကန်နိုင်ငံခြားရေးဝန်ကြီးဌာနကဖေဖော်ဝါရီလ14ရက်နေ့မှာခွင့်ပြုခဲ့တာပါ။ဆက်လက်ပြီးမြန်မာနိုင်ငံရောက်အမေရိကန်ပြည်သူများအနေနဲ့မြန်မာနိုင်ငံမှာထွက်ခွာရန်မိမိသဘောဆန္ဒဖြင့်ပြင်ဆင်သင့်ကြောင်းလည်းတန်ယုံထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ပြီးခဲ့သည့်ရက်ပိုင်းအတွင်းကလည်းမြန်မာနိုင်ငံကိုခီးမသွားသင့်သည့်နိုင်ငံအနေနဲ့အနီအောင်ဆင့်ပြေကန်နိုင်ငံခြားရေးဝန်ကြီးဌာနကသတ်မှတ်ခဲ့သလိုအကြမ်းဖက်မှုဖြစ်နိုင်ခြင်းမြင့်တက်ခြင်းအတွက်သတိပေးထားတယ်လို့ဆိုပါတယ်။မြန်မာနိုင်ငံမှာထွက်ခွာလိုသောအမေရိကန်ပြည်သူများအနေနဲ့လက်ရှိမှာမလေးရှားနိုင်ငံနဲ့တောင်ကိုရီးယားနိုင်ငံတို့ယခုအပတ်တွင်ထွက်ခွာပြီး MAI နဲ့ MNA လေကြောင်းခီးစဉ်များမှာနေရာလက်ကျန်များရှိနေကြောင်းအသိပေးဖော်ပြထားပါတယ်။ယခုချိန်မှာတမတော်မှအာဏာလွှဲပြောင်းရယူခဲ့သည့်ပေါ်မြန်မာပြည်သူများကကန့်ကွက်ဆန္ဒထုတ်ပေါ်လျက်ရှိကာတိုင်းနယ်ပြည်နယ်များမှာကန့်ကွက်ဆန္ဒထုတ်ပေါ်မှုများသည့်အရှိန်ဟုန်မြင့်တက်လျက်ရှိတာလည်းဖြစ်ပါတယ်။ယခုချိန်ထိနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီရဲ့ဖမ်းဆီးခြင်းခံရသူ400ကျော်ရှိကြောင်း AAPP ထုတ်ပြန်တဲ့ဆွေးသတင်းကိုတင်ဆက်ပေးကြပါမယ်။တမတော်မှာနိုင်ငံတော်အာဏာလွှဲပြောင်းရယူပြီးသည့်ချိန်မှစတင်ပြီးဖေဖော်ဝါရီလ15ရက်နေ့ထိဖမ်းဆီးထိန်းသိမ်းခြင်းခံထားရသူစုစုပေါင်း426ဦးထိရှိခဲ့တယ်လို့နိုင်ငံရေးကျင်းသားများကုညီဆောက်ရှောက်ရေးအသင်း AAPP ရဲ့စီးရင်တွေရသိရပါတယ်။ဖေဖော်ဝါရီလ1ရက်နေ့မှစတင်ကဖေဖော်ဝါရီလ15ရက်နေ့ထိဖမ်းဆီးခံထားရတဲ့တိုင်ပင်ခံပုဂ္ဂိုလ်သမ္မတနဲ့အစိုးရအဖွဲ့ဝင်များအပါအဝင်တက်ကြွလှုပ်ရှားသူများအမှုပညာရှင်များနဲ့ကျောင်းသားများစင်းကိုထုတ်ပြန်လိုက်တာပါ။ထို့သောဖမ်းဆီးခံရသူများနဲ့အချို့သည်နေအိမ်ကျေကျုပ်ပြစ်ထိန်းသိမ်းခံရသလိုအချို့မှာအချုပ်ကျနေသူများရှိပြီးတရားစွဲဆိုခံရသူများလည်းရှိကနေ့စဉ်ဖမ်းဆီးမှုများပြုလုပ်လျက်ရှိတယ်လို့ဆိုပါတယ်။ဖမ်းဆီးခံရမှုများမှာအရက်သားများနဲ့သတင်းမီဒီယာများပါဝင်ခဲ့တော့လည်းအချို့ကိုပြန်လွှတ်ပေးခဲ့ခြင်းများရှိကအရက်ဖက်အဖွဲ့အစည်းများမှာခေါင်းဆောင်များနဲ့ဆရာမများလည်းဖမ်းဆီးခံရမှုမှာပါဝင်နေတယ်လို့သိရပါတယ်။ထိုဖမ်းဆီးထိန်းသိမ်းခြင်းခံရသူ426ဦးနဲ့လက်ရှိချိန်မှာတော့392ဦးဆက်လက်ထိန်းသိမ်းခံရဆဲဖြစ်ပြီးနိုင်ငံတော်ကြီးညိုပျက်စီးမှုပုံမှန်အပါအဝင်သဘာဝဘေးရန်ရဲ့ဆိုင်ရာစီမံခန့်ခွဲမှုဥပဒေတို့နဲ့လည်းထောင်နဲ့ချမှတ်မှုများရှိနေတာလည်းဖြစ်ပါတယ်။ဆန္ဒပြသူတွေကိုပြင်းပြင်းထန်ထန်တုံ့ပြန်မှုမပြုလုပ်ရန်နဲ့ပြင်းထန်တဲ့အကျိုးဆက်တွေရှိမယ်လို့ကုလသတိပေးတဲ့ဆွေးသတင်းကိုတင်ဆက်ပေးကြပါမယ်။ယခုလတွင်မြန်မာနိုင်ငံမှာအာဏာသိမ်းမှုကိုစိုက်ညစ်ဆန္ဒပြသူတွေပေါ်စစ်တပ်ဘက်ကပြင်းထန်တဲ့တုံ့ပြန်မှုတွေမပြုလုပ်ဖို့နဲ့ပြင်းထန်တဲ့အကျိုးဆက်တွေရှိမယ်လို့ကုလသမဂ္ဂအထူးကိုယ်စားလှယ်ကသတိပေးခဲ့ကြောင်း UN ပြောခွင့်ရသူတို့ကပြောပါတယ်။တနင်္ဂနွေနေ့ကမြန်မာပြည်အဓိကမြို့ကြီးတွေမှာတန်ကြပ်ကားတွေနဲ့စစ်သားတွေဖြန့်ကျက်ထားပေမဲ့ဆန္ဒပြသူတွေဟာဖေဖော်ဝါရီ1ရက်နေ့ကဖမ်းဆီးခံရတဲ့ဒေါ်ဆန်းစုကြည်နဲ့တခြားခေါင်းဆောင်တွေကိုလွှတ်ပေးဖို့ဆန္ဒပြမှုတွေဆက်လက်ပြုလုပ်ခဲ့တယ်လို့သိရပါတယ်။တနင်္လာနေ့မှာလည်းစောပိုင်းဆန္ဒပြပွဲတွေမှာပါဝင်တဲ့လူရာနဲ့ကြီးဆန္ဒပြသူတွေထက်နေပါနေပေမဲ့ဆန္ဒပြပွဲတွေနိုင်ငံအနှံ့ပြားရှိနေကြောင်းရိုက်တာသတင်းကဖော်ပြသွားပါတယ်။ဖေဖော်ဝါရီ15ရက်နေ့ကကုလသမဂ္ဂအထူးကိုယ်စားလှယ်ခရစ်စတင်ရှရနာဘာကာနာဟာစစ်တပ်လက်ထောက်အကြီးအကဲနဲ့မြန်မာစစ်တပ်နဲ့နိုင်ငံတကာကြားရှာရှာပါပါဆက်သွယ်မှုပြုလုပ်ခဲ့ပြီးစကားပြောခဲ့တယ်လို့သိရပါတယ်။အထူးကိုယ်စားလှယ် Mrs. Sharana Bhagana ကငြိမ်းချမ်းစွာစုဝေးခွင့်ကိုအပြည့်အဝလေးစားလိုက်နာဖို့နဲ့ဆန္ဒပြသူတွေကိုအပြစ်ပေးရေးယူခြင်းမပြုလုပ်ဖို့ထပ်မံသတိပေးခဲ့တယ်လို့လည်း UN ပြောခွင့်ရသူ Farhan Haq ကပြောပါတယ်။မြန်မာစစ်တပ်ကိုကမ္ဘာကအနီးကပ်စောင့်ကြည့်နေတဲ့ဆိုတာကိုအထူးကိုယ်စားလှယ်ကပြသခဲ့ပြီးဆန္ဒပြသူတွေကိုပြင်းထန်တဲ့ဘလို့တုံ့ပြန်မှုမျိုးမဆိုစိုးရတဲ့အကျိုးဆက်တွေဖြစ်လာနိုင်တယ်လို့လည်းထည့်သွင်းပြောဆိုခဲ့တယ်လို့သိရပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုစီစဉ်ကိုတင်းလာနေမှာတောက်ကြနေသည့်ညနေ6:00နာရီခွဲချိန်မှာတင်ဆက်ပေးနေပါတယ်ကျေးဇူးတင်ပါတယ်